ဖက်ဒရယ်ဆိုတာစီးပွားရေးလို့ဆိုလို့ရှိရင်ကဒါ share holder အတူတူထည့်တာပါပဲဒါအားလုံး share ပိုင်းရှင်တွေပါပဲအရင်တော့ Union of Burma ဆိုတာဖြစ်ပေါ်လာဖို့အတွက်ရောကချင်ရယ်ရှမ်းရယ်ချင်းရယ်တရားတွေအတိတ်ကလူကမှဒါ share ထည့်ကြတာပဲနိုင်ငံရေး share ပဲဒါတော့ဒါအတူတကွဝိုင်းဝန်းဖြစ်ရှင်စီမံခန့်ခွဲရအောင်ဆိုတဲ့အခါဒါအေးတူပူအမြပေါ့နော်အဲကချင်ပြည်နယ်ကိုကချင်အစွေရကလွဲမမပမာဒီဝင်ရောက်ဆက်ဖက်ခွင့်မရှိဆိုတဲ့ပူချောအောင်ဆန်းပေးခဲ့တဲ့ဂဒီတွေရှိတာပေါ့နော်ဒါကြောင့်မို့ဖက်ဒရယ်ဆိုတာစီးပွားရေးလို့ဆိုရင်အစုရှယ်ရတယ်ဗျအားလုံးဝိုင်းဝန်းတည်ဆောက်ကြမယ်ရှယ်ယာပိုင်ရှင်နေပဲဖြစ်တဲ့အကျွန်တော်အနေနဲ့နားလည်တာကတော့ဒီဖက်ဒရယ်ဆိုတာကတော့တိုင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံတစ်ခုမှာပေါ့နော်ပြည်ထောင်စုပေါ့ပြည်ထောင်စုတို့ခုမှာတိုင်းသားအားလုံးကိုတန်းတူခွင့်ရေးပေးမဲ့ဒီကိုပိုင်အုပ်ချုပ်ခွင့်ပေါ့နော်ပြီးရင်ကိုပိုင်ပြဋ္ဌာန်းခွင့်ပေါ့ဒီလိုမျိုးနဲ့ပြည်စုံတဲ့စနစ်တစ်ခုလို့အဲ့လိုနားလည်တယ်ပေါ့နော်ကိုပိုင်လုပ်ပိုင်ခွင့်ရှိတယ်အဆုံးဖြတ်ပိုင်ခွင့်ရှိတာပေါ့နော်နားလည်ထားတဲ့ factual စနစ်ဆိုတာကျွန်တော်တို့တန်းတူညီမျှမှုပေါ့နော်တန်းတူညီမျှမှုဆိုတာကျွန်တော်တို့ဒီတိုင်းရင်းသားမှာဖြစ်ဖြစ်လူပြည်နယ်မှာဖြစ်ဖြစ်ကျွန်တော်တို့ဒီတန်းတူညီမျှပေါ့နော်အုပ်ချုပ်ခွင့်အာနာရှိရမယ်လို့ကျွန်တော်ယူဆတယ်ပေါ့နော်လူငယ်တယောက်အနေနဲ့ကျွန်မအနေနဲ့ရတော့ပေါ့နော်ဒီ Federal ဆိုတာကိုပိုင်ပြဋ္ဌာန်းခွင့်ကိုပိုင်အုပ်ချုပ်ခွင့်ပေါ့နော်ပြီးတော့ကိုပိုင်လွတ်လပ်ခွင့်ကိုရဲ့ပြည်နယ်မှာကိုစီးပွားရေးတိုးတက်မှုပညာရေးတိုးတက်မှုဒီလမ်းကြောင်းတွေရှိတဲ့ဟာလို့ကျွန်မမြင်တယ်ပေါ့နော် Federal စနစ်ကိုကတော့ခုနလိုမျိုးကျွန်တော်တို့ကတော့အတူတကွအတိုင်းပြည်ကိုတည်ဆောက်ကြမယ်ပေါ့ကွာဒီကောင်းစင်အောက်ကနေပေါ့နော်ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့အတိုင်းပြည်ကိုအတူတကွဘယ်လိုတည်ဆောက်ကြမလဲဘယ်လိုတိုးတက်အောင်ဘလို့ကောင်းမွန်အောင်ဒီတူတွေ generation မျိုးဆက်တွေဘလို့မျိုးကျွန်တော်တို့နိုင်ငံတကာကမ္ဘာအဆင့်အတန်းထိရှိနိုင်အောင်ကျွန်တော်တို့တိုင်းပြည်ကိုဘလို့တည်ဆောက်ကြမလဲဆိုတဲ့အရာဖြစ်တယ်လို့ကျွန်တော်တို့အဲ့လိုမျိုးယုံကြည်နားလည်တယ်ဒါကြောင့်မလို့လဲကျွန်တော်တို့ဒီဤထောင်စုတမ္ဒမြန်မာနိုင်ငံတော်လို့တည်ထောင်ခဲ့တာလဲကျွန်တော်တို့ကဒါအတူတကွဒီ British ရဲ့အောက်ထက်ကလွတ်မြောက်ပြီးမှကျွန်တော်တို့ဒီပထဝီနယ်နိမိတ်တတ်မှတ်မှုကောင်းကောင်းမွန်မွန်မရှိသေးတဲ့အချိန်ကစပြီးမှကျွန်တော်တို့ကဒီမြန်မာနိုင်ငံကိုကျွန်တော်တို့တိုင်းဒါပေါ့နော်အထူးသဖြင့်ကျွန်တော်တို့အဲ့ဒီအချိန်မှာတော့ဒီနိုင်ငံရေးအရာကတော့ဒီအောက်မြန်မာပြည်ပေါ့နော်အောက်မြန်မာပြည်တိုင်းဒါတွေနဲ့ကျွန်တော်တို့ကချင်ချင်းချမ်းပေါ့နော်ဆိုတော့အထူးသဖြင့်ကတော့ဆိုတော့ကျွန်တော်တို့တွေဘယ်လိုမျိုးဝိုင်းပြီးမှဒီတိုင်းပြည်ကိုအတူတကွတည်ဆောက်ကြမလဲဆိုတဲ့အောက်ကနေကျွန်တော်တို့ကဒီမြန်မာနိုင်ငံတော်ကိုကျွန်တော်တို့တည်ဆောက်ခဲ့တဲ့တိုင်းဒါပေါ့နော်တမျိုးလေဖြစ်တာပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကဒီနိုင်ငံတော်ကိုအတူတကွဘယ်လိုမျိုးတည်ဆောက်ကြမလဲဆိုတဲ့ဟာဖြစ်တယ်လို့ကျွန်တော်နားလည်ပါတယ်ဖက်ဒရယ်ဆိုတာကဒီမှာကျွန်တော်ဒီအပြန်အလှန်ထိန်းချုပ်မှုမှာအပြန်အလှန်ညှိနှိုင်းပြီးမှဆောင်ရွက်ခြင်းဖြစ်တယ်ဒါပြီးမှပဟုနဲ့ပြည်နေကြမှာအာနာခွေးပြီးမှအုပ်ချုပ်တဲ့စနစ်ဖြစ်တယ်လို့ကျွန်တော်ကဒီလိုပဲမြင်ပါတယ်အချမ်းဖြစ်ကျွန်တော်အခြေခံနားလည်တာဖက်ဒရယ်ဆိုတာတန်းတူရေးကိုတွားရမယ်အဲကျွန်တော်တို့ပြီးမှဒီတောင်တန်းမခွဲချဘူးကျွန်တော်ပြီးနေအတိုင်းကြကြကြီးပြီးမှကျွန်တော်မခွဲချဘဲတန်းတူကျွန်တော်တို့သွားရမယ်လိုအပ်တဲ့ဒေတာကိုပို့ပြီးဖြည့်ဆည်းပေးတယ်လို့ကျွန်တော်တို့ဒါပို့နေတဲ့ဒီအင်အားရှိတဲ့လူကအင်အားနည်းနေတဲ့လူတွေကိုဖြည့်ဆည်းပေးမယ်တန်းတူရေးဆိုတော့မှတာတူညီမျှမှုနဲ့သွားရမယ်ဥပမာတချို့ကပြီးနေငယ်တယ်ငယ်ရင်ငယ်တို့သူ့ကိုကျွန်တော်တို့ဒါအော် sharing mode เนาะအဲ့လိုလေးလုပ်ပြရမယ်။ဟောပြည်နယ်ကြီးနဲ့ကြီးလို့ကျွန်တော်လုပ်ပြရမယ်။တာတူညီမပြောတဲ့နေရာမှာကျွန်တော်တို့ကြားပြည်နယ်နဲ့ရှမ်းပြည်နယ်ကိုရှမ်းပြည်နယ်တစ်ချက်ကြားပြည်နယ်တစ်ချက်လည်းလုပ်ဖို့ကဒါမဖြစ်တင်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ကြားပြည်နယ်ငယ်တယ်။ဟိုကချင်ပြည်နယ်တောင်ငယ်တယ်။ရှမ်းပြည်နယ်ကဒီထက်ပေါ့အများကြီးကျေပြတ်နေ။အဲ့တော့ဒါကိုအစိုးရကဒီဘဟုကနေဒီတာတူညီမဖြစ်နိုင်ဖို့အတွက်ဒါလုပ်ပြတင်တယ်နောက်တစ်ခုကဖက်ဒရယ်တက်ကိုပိုင်ပြဋ္ဌာန်းခွင့်အတွက်ကိုကျွန်တော်တို့ဒါလုပ်ပေးနိုင်ရင်တော့ကျွန်တော်အကောင်းဆုံးပဲ။နောက်ကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့နေရာမှာလည်းဒေတာခံများဥမာရက်ဝေးကလာပြီးတော့ကိုဒေတာခံများမဟုတ်ပဲပုဂ္ဂိုလ်များလာပြီးတော့ဒါအုပ်ချုပ်ရေးမှာအဓိကအုပ်ချုပ်ရေးမှာပါဝင်နေတာဒါတွေကိုမဖြစ်စေဘဲနဲ့ဒေတာခံနေကနေပြီးတော့ကျွန်တော်ရွေးချယ်တင်မြောက်တဲ့ဤစနစ်ဖြစ်တဲ့အဓိကတော့ကိုပြည်နယ်မှာကိုပိုင်အုပ်ချုပ်ခွင့်ရမယ်။ကိုပြည်နယ်ရဲ့အရေးကိုဒီ constitution တွေဆွဲနိုင်ဖို့အတွက်ဒါလေးကိုကျွန်တော်လမ်းဖွင့်ပေးရမယ်လို့ကျွန်တော်ဒီတိုင်းလေးတော့မြင်ပါတယ်ခင်ဗျ Federal Snitch ရနဲ့ပတ်သက်ပြီးတော့သူတို့နားလေခံယူထားတာတွေကိုပြောပြသွားကြတာပါသူတို့တွေကတော့မြို့ပေါ်နိုင်ငံရေးပဲဆိုဆိုတက်ကြွလှုပ်ရှားသူလို့ပဲခေါ်ခေါ်နိုင်ငံပြုပြင်ပြောင်းလဲရေးအတွက် Federal ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်အေဂျင့်စွာတောင်းဆိုလှုပ်ရှားနေသူတွေပဲဖြစ်ကြပါတယ်
တို့ပြည်တော်စုတည်ဆောက်နိုင်ရေးစစ်မှန်တဲ့ဒီမိုကရေစီစနစ်ရရှိရေးကိုပိုင်တပ်ထမ်းခွင့်ကုကြမကိုဖန်တီးခွင့်ကိုပိုင်အုပ်ချုပ်ခွင့်ရရှိရေးတို့အတွက်မြို့ပေါ်နိုင်ငံရေးရလှုပ်ရှားတောင်းဆိုနေသူတွေရှိတယ်လို့လက်နက်ဆွဲကင်ပြီးတော့တိုက်ပွဲဝင်နေကြတဲ့တိုင်းသားတော်လှန်ရေးအင်အားစုတွေလည်းအများကြီးရှိနေပါတယ်ဒီလိုမြို့ပေါ်နိုင်ငံရေးလှုပ်ရှားမှုတောင်းဆိုဆန္ဒပြမှုတွေနဲ့တိုင်းသားတော်လှန်ရေးအင်အားစုတွေအနေနဲ့လက်နက်ကင်လာခဲ့ကြတာတက်တန်းအားဖြင့်တော့နှစ်ပေါင်း80ကျော်သွားပါပြီဒီပြဿနာတွေရဲ့အဓိကအရင်းမြစ်ကတော့သမိုင်းမှန်မချပြပဲပြည်ထောင်စုစနစ်ကိုဖျက်ဆီးနေသူတွေကြောင့်ဖြစ်တယ်လို့သုံးသပ်တာတွေလည်းရှိနေပါတယ်အထူးသဖြင့်ကကျွန်တော်တို့ကတိုင်းရင်းသားတချို့ဟာတွေပေါ့နော်ကျွန်တော်တို့ကပြောတာခုနလိုမျိုးကျွန်တော်တို့ဖက်ဒရယ်လို့ပြောလာတဲ့အချိန်မှာတော့အထူးသဖြင့်ကျွန်တော်တို့ကမြန်မာပြည်ရဲ့အဓိကအာတရားခံလို့တော့ကျွန်တော်မတုံ့ချင်ပါဘူးဒါမှလည်းဒီပြည်ထောင်စုစနစ်ကိုအော်ဘယ်လိုပြောမလဲမေးမိအောင်ပေါ့တမိုင်းအမှန်ကိုဟိုဖျက်ချင်တာပေါ့ကွာဆိုတော့တမိုင်းအမှန်ကိုဖျက်ချင်တာပေါ့မြန်မာပြည်ရဲ့ပြည်ထောင်စုစနစ်တမိုင်းအမှန်ကိုဖျက်ချင်တဲ့ဟာကတော့ခုနလိုမျိုးအရင်ကလည်းအလုံးတည်တဲ့အတိုင်းဒီတတ်မတော်ပေါ့ဆိုတော့ဘိုးချုပ်အောင်ဆန်းလည်းတတ်မတော်ကနေကျွန်တော်စခဲ့တယ်ဟုတ်တယ်စီးယုံတယ်ဒါမှမဟုတ်တတ်မတော်ကနေဒီအပေါ်မှာတမိုင်းမှန်တွေကိုပြန်ပြီးမှဖျက်ဆီးချင်တယ်ဒါလုံးဝကျွန်တော်မလုပ်တင်ဘူးပေါ့နော်ဆိုတော့ဒီကျွန်တော်တို့တတ်မတော်ဆိုတာမြန်မာပြည်ရှိတဲ့တိုင်းဒေသပြည်သူအားလုံးရဲ့အရေးကြီးတဲ့တတ်မတော်ဖြစ်တယ်တိုင်းပြည်ကိုကာကွယ်ဖို့တဲ့တတ်မတော်ဖြစ်တယ်ဒါမှမဟုတ်အခုကတတ်မတော်ကိုတိုင်းဒေသပြည်သူတွေကအားလုံးဟိုယူနရှာမုန်းနေပြီဘာဖြစ်လို့လဲဆိုရင်ဒီစစ်မှန်တဲ့တမိုင်းအမှန်ကိုဖျောက်လို့ပဲဆိုတော့ဒါကြောင့်ကျွန်တော်ကထောင်ထဲမှာလည်းအဲ့မှာကျွန်တော်တို့ကတတ်ကအရာရှိတွေနဲ့ထောင်အတူနေခဲ့တယ်ဆိုတော့သူတို့မင်းမြန်တဲ့အချိန်မှာလဲခမရတို့တိုင်းဒါဒေတာမှာခမရတို့ဟိုတတ်မတော်ဝတ်စုံနဲ့တွားနေရဲလားလို့ပြောသူတို့မနေရဲဘူးဘာဖြစ်လို့လဲဆိုရင်ဆိုတော့ခမရတို့ပြည်သူပဲလေလို့ပြောတာခမရတို့ပြည်သူကြားမှာတွားနေတာလေလို့ဒါမှလည်းသူတို့ကမလုံခြုံဘူးဘာဖြစ်လို့မလုံခြုံလဲဆိုရင်ခမရတို့ကိုလည်းတန်တရားရှိတယ်ခမရလည်းတိုင်းဒါတွေကိုတန်တရားရှိတယ်ဆိုတော့ခမရတို့အညာမှာဒေတာမှာခမရတို့ဝတ်စုံနဲ့ခမရတို့တွားနေဘယ်လိုလဲဆိုရင်အာကျွန်တော်တို့ဥမာကတော့စိတ်ကလွတ်လပ်လဲခမရတို့အညာမှာခမရတို့အချင်းချင်းတန်တရားမရှိဘူးဥမာပေါ့နော်ဒါကြောင့်ကျွန်တော်တို့ကဒီဟာကခုနလိုမျိုးတမတော်ကပြည်သူတွေကိုတန်တရားဖြစ်လာတယ်တိုင်းရင်းသားတွေကိုထိုနေ့တကောင်တိုင်းရင်းသားတွေလည်းတမတော်ကိုတန်တရားဖြစ်လာတယ်ဒါလုံးဝမဖြစ်တင်ဘူးဆိုတော့ကျွန်တော်တို့တမတော်ဟုတ်တယ်ဆိုတော့ဒီတမတော်ကိုကျွန်တော်တို့ကဒီတမတော်ကဒီတိုင်းရင်းသားပေါ့နော်ပြည်ထောင်စုအရေးအင်္ဂလိပ်နဲ့ဆွေးနွေးတော့ Federal နဲ့ပတ်သက်တဲ့ဟာကိုတမိုင်းအမှန်ကိုမဖျောက်ရဘူးမဖျောက်တင်ဘူးလုံးဝမလုပ်တင်ဘူးဒါဆိုရင်ပြည်သူနဲ့ပို့ပြီးမှတိုင်းရင်းသားနဲ့ပို့ပြီးမှအလောင်းဝေးလာမယ်တန်တရားပို့ဖြစ်လာမယ်တန်တော်တော့တမတော်နဲ့တိုင်းဒါပြည်သူကြားမှာရန်တူတဖွဲ့ဖြစ်တယ်ဆိုရင်တိုင်းပြည်အတွက်အရင်နစ်နာတယ်မကောင်းဘူးဒါတော့ဒါကျွန်တော်တို့ကမျိုးဆက်တစ်အနေနဲ့ကျွန်တော်တို့ကဒါကိုမြေမောင်ထိုးပြချင်တာပေါ့နော်လက်ရှိမြန်မာနိုင်ငံရဲ့အပြောင်းလဲကာလလို့ပြောနေတဲ့ဒီကနေ့အချိန်ကိုလည်းကိုလိုမဆောင်သုံးသပ်ထားတာကိုဆက်ပြီးကြည့်ကြရအောင်ပါအရခင်ကကျွန်တော်တို့ကဒီစစ်အာဏာရှင်ပေါ့နော်ကနေစခဲ့တဲ့ဘူချုပ်နေဝင်းပေါ့နာမည်ထွက်တာကတော့အဲသူကနေအစင်စင်ဘူချုပ်တွေတန်းစီပေါ့နော်အဲ့လိုမျိုးစစ်အနာရှင်ကိုဟိုအမွေဆိုးကိုကျွန်တော်တို့တေလာတဲ့လူတွေကလည်းကြောင်းကျွန်တော်တို့အဲ့ဒီအချိန်မှာရောယနေ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရခိတ်မှာရောအမှန်တကယ်ကျွန်တော်တို့ကတိုင်းတားတဲ့လိုလားနေတဲ့ဒီနိုင်ငံရေးအရာဒန်းတူညီမျှမှုလုတ်ပိုင်ခွင့်အာဏာပေါ့နော်ဒါကိုမဟုတ်ပဲနဲ့အခုကဒီပြောမဆိုရင်ပုံတဒံပေါ့ပုံတဒံပဲကျွန်တော်တို့ကဒါကိုလုပ်နေတယ်ဆိုတော့တမတော်မှာလည်းခုနလိုမျိုးတို့ကတော့တို့ရဲ့ဒီ figure တွေလုပ်တဲ့ဟာတွေတို့ရဲ့ဘယင်တွေမဟုတ်လားဘယစ်နောင်ပါညာကွေကွာဒါပဲကျွန်တော်တို့ကတို့ကတို့ရဲ့ဒီဘယင်ဒီပမာဘယင်တွေကိုပဲကျွန်တော်တို့ကမြေမောင်းထိုးပြတယ်တို့ကတော့ပြီးရင်ခုနနေရတကအဲ့ဒါကိုပဲရှောက်လုပ်တယ်ထိုးနေတကောင်ကျွန်တော်တို့ဒီမြို့သားဒီမိုကရေစီအဖွဲ့ချုပ်တော်ဆန်းစုကြည်တက်လာတဲ့အချိန်မှာလည်းဘူချုပ်အောင်ဆန်းအားလုံးတည်တဲ့အတိုင်းဘူချုပ်အောင်ဆန်းကိုပဲခုနလိုမျိုးနေရတကရှောက်လုပ်နေတယ်ဆိုတော့တိုင်းဒေသတွေမှာတိုင်းဒေသတွေနဲ့အတူကျွန်တော်တို့ကဘာဖြစ်လို့ထားလို့မရလဲဥမာပေါ့နော်ဆိုတော့ဘာဖြစ်လို့ဘိုးချုပ်အောင်ဆန်း promotion လုပ်တယ်လဲဆိုတော့ဘိုးချုပ်အောင်ဆန်း promotion လုပ်ရမလို့ဆိုတော့ဒါမှလည်းကျွန်တော်တို့ဘိုးချုပ်အောင်ဆန်းကိုမလေးစားလားလေးစားပါတယ်ဒါမှလည်းကိုယ့်ရဲ့တိုင်းရင်းသားဒေသတွေမှာတော့ကျွန်တော်တို့ကကိုယ့်ရဲ့နိုင်ငံရေးအချုပ်အခြာအာဏာဆိုတော့ကျွန်တော်တို့မှာရှိတယ်အဲဘိုးဟိုဦးစီးစနစ်လို့မြင်ပါတယ်အဲဘိုးဟိုကနေအကုန်လုံးအဲသူတို့ချမှတ်ပြီးမှလှုပ်ဆောင်တဲ့အပိုင်းတွေလို့ပဲမြင်ပါတယ်ဘာဖြစ်လို့လဲဆိုတော့တခုမှပြည်နယ်ကနေဆုံးဖြတ်ပြီးမှလှုပ်တဲ့လှုပ်အဲလှုပ်လို့ရတဲ့ဟာတခုမှမရှိပါဘူးဒါကြောင့်ဘိုးဟိုအဲကြံခံဖွံ့ဖြိုးရေးအတိုင်းပဲသူမဆလာအစိုးရအတိုင်းပဲအခု NLD အစိုးရလေဒီလိုပဲဘဟုဘဟုဦးစီးစနစ်ပမာဒီရဲ့အဲမဟာစနစ်တွေပဲအုပ်ချုပ်တယ်လို့ပဲကျွန်တော်ကဒီလိုပဲမြင်ပါတယ်ဒ
ဒါကြောင့်ဒိုင်းနာမျိုးနွယ်စုတစ်ခုစီတိုင်းရဲ့ဖြစ်တည်မှုတည်ရှိမှုတမိုင်းအခွင့်အရေးတွေကိုအတိမတ်ပြုလေးစားရမှာဖြစ်တယ်လို့ဒန်းတို့အခွင့်အရေးတွေကိုလည်းပေးရမှာဖြစ်တယ်လို့ဆိုကြပါတယ်ဆိုတော့ကချင်မှာပဲမဟုတ်ရခိုင်မှာပဲမဟုတ်ကရီနီမှာပဲမဟုတ်ဘူးပေါ့နော်ချင်းမှာပဲမဟုတ်ဘူးရှမ်းမှာပဲမဟုတ်ကိုရဲ့တိုင်းသားထဲမှာအမျိုးသားရေးထဲမှာကိုမှာချုပ်ချာနာနိုင်ငံရေးချုပ်ချာနာငကိုတဲကကျွန်တော်တို့ရှိပြီးသားပဲဆိုတော့ဒီပုံမှာသူကပုံတရားအနေနဲ့ဒီမှာလာပြီးမှလောမိုးချင်တဲ့ပုံစံနဲ့လှုပ်လို့မရဘူးဒါကျွန်တော်တို့ကလက်ခံတော့ခက်တယ်ဒါကြောင့်မို့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီပေါ့နော်ဒီမှာလည်းကျွန်တော်တို့အမှန်တကယ်တိုင်းရင်းသားဒေသတွေမှာတိုင်းရင်းသားကောင်းဆောင်တွေအများကြီးရှိတယ်ဒါလည်းကျွန်တော်တို့ promotion လုပ်ရအောင်ပြီးခုနလိုမျိုးဒီတမိုင်းအမှန်တွေကိုဖော်ထုတ်ရအောင်ဆိုတော့နိုင်ငံရေးတမိုင်းအမှန်တွေပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအင်မတန်မှအာကောင်းတဲ့လက္ခဏာဘက်ကိုဦးတည်လာမလို့ကျွန်တော်တို့ယူဆပါတယ်လူမျိုးကြီးဝါဒကြီးစိုးနေတာကြောင့်ဖက်ဒရယ်စနစ်ကိုဘလို့မှအကောင့်ထဲမဖော်နိုင်တာလို့လဲဆိုပါတယ်မြန်မာနိုင်ငံမှာဖြစ်နေတဲ့ဟာရှယ်ယာဟိုတာကိုကရှယ်ယာများလာလို့ရှင်လူမျိုးတမျိုးထဲပဲမောင်ပိုင်စီးမှကြိုက်တယ်လို့သူ့ဆင်းနဲ့ပြန်နေခွဲဝဲတဲ့အတိုင်းတာဖြစ်တဲ့ပြဿနာပေါ့နော်ဒီနေ့ဒါကြောင့်မို့ဖက်ဒရယ်ဆိုတာကရှယ်ယာဟိုတာပါပဲဆိုရခါအတူချုံကျွန်တော်ပြောချင်တာပေါ့နော်မတူကွဲပြားမှုလူမျိုးဘာသာအသားအရအခွင့်အရေးရပိုင်ခွင့်တွေကိုမခွဲခြားပဲတိုင်းသားပေါင်းစုံလူမျိုးပေါင်းစုံအတွက်တရားမျှတမှုနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကုကြမှာကိုဖန်တီးခွင့်ဒန်းတူရေးတွေအတွက်1940ခုပင်းလုံကိုအကောင့်ထဲပေါ်စေချင်တယ်လို့လည်းကချင်လူငယ်တူဦးကဆိုပါတယ်ခုလက်ရှိတော့ကျွန်မအနေနဲ့လူငယ်တယောက်နေပဲအမြင်ပေါ့နော်ဒါကတော့ဟိုရာအဲကျွန်တော်တို့ဒီမှာအဓိကတော့လူမျိုးအများကြီးပေါ့နော်ဒီလူမျိုးအခွဲတွေကချင်စွန်လန်းကချင်မှာ6မျိုးအမျိုးအခွဲတွေရှိရပေါ့နော်ဒီအတိကတော့တို့ဒီကြားထဲမှာကျွန်တော်တို့ညီညွတ်မှုပေါ့နော်အတိကတော့ကျွန်တော်တို့ဖက်ဒရယ်တွားရင်ဆိုရင်ဒီအမတူကွဲပြားတဲ့ဟာကိုပေါ့နော်အုပ်ချုပ်ခွင့်ရဖို့အတွက်ဆိုတော့ကျွန်တော်တို့ဒီအရာတွေမှာအရန်တစ်ခါလေကြံ့ခက်ခဲမှုတွေအများများတယ်ပေါ့နော်ကျွန်တော်တို့အချင်းချင်းအားကြောင့်မို့အတိကတော့ကျွန်တော်တို့ဒီအချင်းချင်းညီညွတ်ပြီးတော့ဖက်ဒရယ်စနစ်မှာပေါ့နော်ကျွန်တော်တို့လိုချင်တဲ့ကျမတို့ရဲ့ဒီပင်လုံဂတိလို့ပေါ့နော်ကျမတို့ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်အနေနဲ့ပေါ့နော်သွားနိုင်မယ်ဆိုတော့ဒီအခက်အခဲတွေကျမတို့လူမျိုးချင်းကြကြညီညွတ်ရင်အဆင်ပြေမလို့တော့ထင်ပါတယ်1949နောက်ပိုင်းကစလို့ဆုံးရှုံးခဲ့ကြတဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုကျမကိုဖန်တီးခွင့်ဒန်းတူအခွင့်အရေးတွေအတွက်အဖက်ဖက်ကနေကြိုးပမ်းနေကြတာအခုချိန်ထိဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံရဲ့ဖက်ဒရယ်စနစ်ဒီမိုကရေစီစနစ်နဲ့ငင်းချမ်းရေးဆိုတာဟာတစ်ခုနဲ့တစ်ခုအပြန်အလှန်ဆက်ဆက်မှုချိတ်ဆက်မှုတွေရှိနေတာကြောင့်တိုင်းသားတွေလိုလားနေတဲ့ဖရပြည်တော်စုစနစ်ကိုမတည်ဆောက်နိုင်ဘူးဆိုရင်စစ်မှန်တဲ့ငင်းချမ်းရေးလည်းမရနိုင်ဘူးလို့နိုင်ငံရေးလေလာသုံးသပ်သူတွေကထောက်ပြထားကြပါတယ်စစ်မှန်တဲ့ငင်းချမ်းရေးကိုမရဘူးဆိုရင်လည်းစစ်မှန်တဲ့ဒီမိုကရေစီစနစ်ဆိုတာရလာနိုင်စရာမရှိသေးဘူးလို့ဆိုကြပါတယ်ရှင်